ထိုင်းလူသုံးကုန်စားကုန်တွေကိုစစ်ကောင်စီဂိတ်တွေကဖမ်းဆီးပြီးအစမတန်ငွေကြေးတောက်ခတ်နေတာကြောင့်အဝေးပြေးရင်လိုက်ပြေးဆွဲသူတွေခက်ခဲကြုံနေရပါတယ်။ဟန်နသတင်းပေးပို့ထားပါတယ်ရှင်။ထိုင်းနိုင်ငံကနေမြန်မာပြည်နယ်ဆက်လမ်းကြောင်းကတဆင့်တွင်တွင်လာတဲ့လူသုံးကုန်စားကုန်တွေကဂိတ်အသီးသီးကိုဖျက်တမ်းပြီးနောက်ဗအန်းစုပေါင်းဂိတ်နဲ့ရန်ကုန်အဝင်0မိုင်အရောက်မှာဖမ်းဆီးပြီးအစမတန်ငွေကြေးတောက်ခတ်တာရှိနေပါတယ်။စစ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်တွေကဂိတ်ချပြီးကုန်တင်ကားတွေကိုခါချင်းငွေတောင်းခံနေတာဖြစ်ပြီးလက်တလုံးမှာတော့တောင်းခံတဲ့ငွေကြီးပမာဏတွေအဆမတန်များလာတယ်လို့ရန်ကုန်မြောက်ဒီလမ်းကြောင်းမှာပြည်ဆွဲနေတဲ့ရင်မောင်းတယောက်ကပြောပါတယ်ဒီလိုတော့မာဝင်နေတော့တယ်ဆင်းနေတဲ့ဒိန်းတွေလည်းပြတ်တယ်ဟာဘယ်လိုလဲအများကြီးပုံလာတယ်ဆိုတော့ဒီပါဒီပါဒီမှာဒီလိုင်းပေါ့ဆိုတော့အဲဒီကစားတံပိုးကိုရှိရချင်းဒီရလောက်ဟာနော်ကျင်လာတဲ့ပြည်ကြီးအခုကျင်လာတဲ့ပြည်ကြီးနဲ့ကျွန်တော်တို့ဒီစားတံပိုးဆက်ပြီးတော့ပြီးတော့ပါဝင်လူသုံးကုန်စီရီချမ်းမှာမှပြည်တွင်းလိုအပ်ချက်မြင်မာတဲ့ထိုင်းနိုင်ငံတို့ပစုံနှကောင်စီပုံးတွေကိုတင်ဆောင်ခွင့်မပေးတဲ့အတွက်ခက်ခက်ခဲခဲတင်ဆောင်ရတယ်လို့ရင်မောင်းကဆိုပါတယ်ရောဘာလို့ဒီ IC ကိုစီရဖို့ဆိုလို့မလဲသမဂုံမှာရှိရသူတွေ။ဒါတင်တာသူကတင်လို့ရတယ်။တင်လို့ရတော့အဲ့လိုပေါ့။ဟာသူအများကြီးမဟုတ်ပါဘူး။ဒီစီယိုနေကိုဒီငါမယ်တော့ဒီငါဆယ်မယ်တော့အဲ့လိုပေါက်ပေါက်ကြီးတင်ရတာ။သူရင်ဒီစီဒီနေပေါ့။ဒီမှာကြပါလေစားတော့ကုန်ပြီ။အဲ့လိုလူပေါင်းနဲ့ညံ့ညံ့ပြီးတင်ရတာ။အဲ့တော့ဟာရောက်ရနေဒီကိုနေကိုဒါလိုက်တင်လို့မရဘူး။ရောက်ရနေခါတစ်ဆင့်ချစ်တင်ဘာမှကျွန်တော်တို့တစ်ဆင့်ကားကြီးနဲ့ပြန်ပြည်လက်တလောရန်ကုန်ကနေဖအံပြီးဆွဲနေတဲ့ရင်လိုင်းတူမှာ73စီအချိန်မီမရရှိတာဈေးရင်းမြင့်တက်လာတာကြောင့်ရင်ပြီးဆွဲစရိတ်ကာမိအောင်လူသုံးကုန်စားကုန်တွေနဲ့ပူတွဲတည်ဆောင်လာရပေမယ့်ဖန်စီဘီငွေတောင်းခံတာတွေကအစမတန်များပြားလာတဲ့အတွက်ရင်လိုင်းတွေရထားရမယ့်အခြေအနေရောက်လာပြီလို့ဝေးပြီးရင်မောင်းပြီးဆွဲသူတယောက်ကပြောပါတယ်။ကျောင်းမပြေအခုရင်လိုင်းတွေကောင်းတော့မပြေကိုကြီးနိုင်လို့ပေါ့ဒီဘာလို့ဒီကွာ PC ကိုကိုယ်လေးလေးပြောတယ်ဘာလို့တော့ကလာမိုက်ပတ်ချတော့လေပြန်လို့မရစီပြင်းနေချောင်းဘူးအဒီမားလေးလာတော့လေဒီမားတော့မကောင်းဘူးတော့ဒီမားတော့ကျွန်တော်တို့သွားနေတာပြန်ရတော့စီရပြာသုံးမဲ့ငါသားဒီစည်းဝင်သွားမှာစီဘုရားကောင်းဆုံးတဲ့အချိန်ကဘယ်လိုလဲ။ကျွန်တော်ဒီကိစ္စကိုဆက်နေတယ်။ဆီဆောင်ကဘာလုပ်ရမလဲ။တွင်ကုံကိုအမိပြုနေရတဲ့မြန်မာနိုင်ငံအတွက်လက်တော်လမ်းပန်းဆက်တည်ရဲ့ခက်ခဲရီဖန်စီရီနဲ့ဂိတ်အသီးသီးကငွေကြေးတောင်းခံမှုတွေများလာတဲ့အတွက်ဒေါ်လာငွေစည်းချဆင်းလာပေမဲ့ဈေးစကားတွေကြောင့်ကုန်စည်နှုန်းတွေချဆင်းမလာပဲပြည်သူတွေမှာပုံပြီးကျက်တဲလာရတာဖြစ်ပါတယ်။ဒီမှာဟန်နာပါ။